မြန်မာ National League တမိုင်မှာပထမဆုံးပြိုင်ပွဲကျင်းပမဲ့ပုံစံအသစ်နဲ့ MLL League ပြိုင်ပွဲကိုမတ်လ၁ရက်နေ့မှာစတင်ကျင်းပဖို့ရှိနေပါတယ်။ပြိုင်ပွဲကိုမြန်မာ National League League 2နဲ့အပြောင်းအလဲ3ခုပေါင်းပြီးအသင်း20နဲ့ကျင်းပမှာပါ။ပြိုင်ပွဲကာလက3ငါးခွဲနီးပါးကြာမြင့်မှာဖြစ်ပြီးပြိုင်ပွဲကျင်းပရတဲ့ရည်ရွယ်ချက်ကို MLL CEO ဦးစိုးမိုးကျော်ကမြန်မာ Platform Sport ကိုပြောပါတယ်။အထူးသဖြင့်ဒီ MNL 1ပေါ့နော် International ဒီ competition ပေါ့ AFC Cup ACL ကိုတွားနေတဲ့ဟာက International Football Calendar တိုင်းလောက်ရမယ်ဆိုပြီး FIFA တို့ AFC တို့က guidance ပေးတာတယ်ပေါ့နော်တခြားနိုင်ငံမှာလည်း ASEAN မှာလည်းဟို Brunei နဲ့ဒီမောကလွှဲကျွန်တဲ့ဟိုဟာတွေကအကုန်ပြောင်းနေပြီပေါ့နော်ခွာလောက်ရမှာခွာလို့ရင်ဆိုတော့ဒီနှစ် MNL League 1ရဲ့ဟို League Calendar ကတိကျပြောရင်6ရက်နော်အော်ခုနလပိုင်း6ရက်နေ့ဇူလိုင်လ6ရက်နေ့ကနေလာမယ့်နှစ်2025 February ကုန်မှပြီးမှာဆိုတော့ဒီကြာကာလမှာ9လတော့ဟာနေခုနကတော့ဥက္ကဋ္ဌတို့ဒီအသင်းပိုင်ရှင်တွေတော်တော်များများကလေလိကွန်မတီကလည်းကစားသမားတွေရဲ့ဒီလဲစဉ်အသင်းအစစ်ရွေးရချင်မှာပြိုင်ပွဲမရှိပဲရွေးရဆိုတာတိချက်အသေးပဲမရှိဘူးတိချက်ကတော့ပြိုင်ပွဲမှာရှင်ပြိုင်နဲ့ဘလုံးသမားမိသားစုတွေပေါ့နော်ဘလုံးသမားတွေမဟုတ်ဘူးအုပ်ချုပ်နည်းပြအဖွဲ့ဝင်တွေအတီးမှာရှိတဲ့ team stat တွေသူတို့နောက်ကွယ်မှာရှိတဲ့သူတွေရဲ့ဟိုပါပေါ့စောင့်ဝင်နေရည်ကိုလည်းကြည့်ရမယ်။ဒါဘလုံးတသမားလည်းမဟုတ်ဘူးသူတို့မိသားစုကကြည့်မယ်ဆိုသူတို့အလုပ်ကိုပုံမှန်ရှိနေအောင်ပြိုင်ပွဲမရှိရင်တော့ညီလေးကလပ်တင်းအချို့ကအများစုလို့မပြောချင်ပါဘူးအချို့ကလစာအပြည့်ပေးချင်မှပေးမှာ9လ8လအောင်အဲ့တော့လစာလည်းအပြည့်ပေးနိုင်အောင်ဆိုပြီးတော့သူတို့ဒီပြိုင်ပွဲကိုလုပ်ဖို့ဒါဦးစိုးမိုးတို့ဟိုစဉ်းစားခဲ့တာပေါ့ပြိုင်ပွဲကျင်းပမဲ့ပုံစံကပါဝင်ရှင်ပြိုင်မဲ့အသင်း20ကိုနာတင်း၄အုပ်စုခွဲထားပြီးနှစ်ကြော့ရှင်ပြိုင်ကစားမှာပါအုပ်စုပထမရမယ့်၄တင်ကဆီမီဖိုင်နယ်ဖိုင်နယ်ပုံစံကစားရမှာဖြစ်ပါတယ် MLL တမိုင်းတျောင်းမရှိသေးတဲ့ဒီပြိုင်ပွဲပုံစံဖန်တီးခဲ့ပုံကိုလည်းဦးစိုးမိုးကျော်ကအခုလိုပြောကြားခဲ့ပါတယ် FA ကပုံစံလဲလောလောဆယ်လုပ်ဖို့အခက်အခဲလေးရှိသေးတယ်ဒါအခက်အခဲလေးဆိုတော့ကိုညီသိပါတယ်အခက်အခဲလေးရှိတော့ FA ကနဲ့ဆင်ဆင်လဲအဲနီးပါးလေးလဲမဖြစ်တဖြစ်လေးလဲဖြစ်အောင်နောက်တော့ League Cup ပေါ့နော်ຢာဒီဖွင့်ပွဲမှာတို့ဟိုပရီးမီးယားလိမှာတို့ကာရာဘောင်းဖလားပေါ့နော်အရင်တော့လိဖလားပေါ့အဲ့လိုပုံစံဆန်ဆန်မျိုးလည်းဖြစ်သွားအောင်နောက်တော့အဲ့လိုတိတိကျကျလုပ်နိုင်မှုလည်းခက်တယ်ဟောဆိုတော့ဇွန်ဘိုတော့ဟို3လကျော်ကျော်လောက်3လခွဲလောက်အတွင်းမှာပြီးအောင်ကျင်းပမှာဆိုတော့ခုနကပွဲအပြည့်လုံးအတင်းအားလုံးပါတဲ့ဒီအတင်းနစလုံးပါတဲ့ပွဲအပြည့်လုံး round robin ပုံစံမျိုးကစားရင်လည်း3လခွဲ4လနဲ့မပြီးနိုင်ဘူးဟောဆိုလိကယ်လင်ဒါလည်းရှိတယ်တစ်ဖက်မှာလိကယ်လင်ဒါကလည်းဇူလိုင်မှာစတော့မယ်အဲ့တော့ဂျွန်မှာပြီးပြီးတော့တို့ခဏလေးရက်20အစိတ်လောက်နားပြီးရင်တော့ league ကိုဆက်ချန်ပီယံဆက်စတေးနီမရှိဆက်ပြန်မအောင်ဆိုအဲ့လိုလည်းမဖြစ်အောင်ဆိုတော့ပုံစံအမျိုးမျိုးစဉ်းစားတဲ့အချိန်မှာဟုတ်ပြီဟိုဟာကိုအသင်း20ကို group 4ခုခွဲလိုက်မယ်မင်းနိုင်ပြီတော့အဲတသင်းကို5သင်းစီပါတယ်5သင်းစီပါဆိုဟိုဟိုရှုံးထက်ပုံစံဆိုတပွဲလောက်ကစားပြီးမဲခွဲတွဲရင်လည်းရှုံးဖောက်ဆိုပြီးတော့ရှုံးတက်အသင်းကဥပမာ M2 ဆိုအားနေဆို M2 ကရှုံးသွားနိုင်ရင်တပွဲထဲနဲ့ तू ကတလာဒီ3လလောက်ဆိုကစားသမားတွေလက်စားပေးရဆိုအတိတ်ပဲမရှိဘူးအဲ့ဒါကြောင့်မလို့ပွဲလည်းများများကစားအောင်ပွဲများများကစားမှကစားသမားတွေလည်းတွေ့ကြုံရမယ်အင်ဂျင်နီယာလည်းကောင်းမယ်ပါဝါလည်းတက်မယ်လက်စင်အသင်းတွေလည်းခေါင်းခေါက်ယူလို့ပူရမယ်ဆိုတော့အဲ့တော့ round robin ပုံစံနဲ့စဉ်းစားလိုက်တယ် two round robin ကျင်းပမယ်ဆိုရင်အနည်းဆုံးတသင်းကအနည်းဆုံး၈ပွဲကစားရမယ်အုပ်စုမှာဟုတ်တယ်နော်ပထမကြော၄ပွဲဒုတိယကြော၄ပွဲ၈ပွဲစီကစားရမယ်၈ပွဲကစားပြီးတော့အဲ့ဒီအုပ်စု၄စုမှာအုပ်စုဘူဖြစ်လာတဲ့အသင်းကိုစမီးပိုင်တဲ့ပုံစံလေးမဲခွဲပြီးတော့မဲတွဲပြီးတော့ကစားလိုက်မယ်စမီးပိုင်နယ်ကတော့အခုလက်ရှိတတ်မှတ်ထားတဲ့ format အရဆိုရင် AA D A B A C ရပေါ့အဲ့ဒီအုပ်စုဘူလေးခုကအဲ့လိုအတွဲနဲ့စမီးပိုင်နယ်ကစားမယ်စမီးပိုင်နယ်မှာနိုင်တဲ့အသင်းကတော့ထုံးစံတိုင်းဘူလူပဲကစားမယ်ပေါ့အဲ့တော့ဒီပြိုင်ပွဲဟာက3လခွဲအတွဲမှာအသင်း20တလုံးဒီပြပြပြပွဲလဲမနှဲပဲနဲ့အနည်းဆုံး၈ပွဲစီကစားရမယ် format မျိုးစဉ်းစားလို့ဒီပြိုင်ပွဲမျိုးကို create လုပ်ခဲ့တာဒါတော့မြန်မာ National League တမိုင်းမှာတော့ပထမဆုံး create လုပ်ပြီးတော့ကျင်းပတယ်ပြိုင်ပွဲလို့ပြောလို့ရမှာပြိုင်ပွဲကတော့မတ်လ၁ရက်နေ့ကနေဇွန်လ19ရက်နေ့အထိကျင်းပမှာဖြစ်ပါတယ်ပြိုင်ပွဲကျင်းပမဲ့ကွင်းတွေကတော့ရန်ကုန်မြို့တူနာကွင်း YUSC ကွင်းဗဒုံမာကွင်းနဲ့တက္ကသိုလ်ကွင်းတွေဖြစ်ပါတယ်ပိတ်သက်တွေလာရောက်အားပေးနိုင်ဖို့အတွက်ကွင်းဝင်ကြီးကိုလည်းအသင့်လျော်ဆုံးနှုံထားနဲ့ရောင်းချပေးဖို့ MLL ကစီစဉ်နေတယ်လို့သိရပါတယ်